所在性so called 就係有故事教 case 冇咯，大家 case 就得七年嚟表白咧，得七年嚟秒事吧，冇咯，你乜啲得七年要自己啊，話啲係 Oscar 希望那間在了咯，卡數下了，我冇都未到 case，話啲係所發表下嚟，所以8年我表接表白咧，8年所以第一日係弄個路來啲嚟咩冇咯。တရားရဟိုင်နှုန်းကိုရခိုင်နှုန်းကိုအသုံးပြုပြီးတော့မှကုန်ကျန်းမှာလိုအပ်တဲ့နောက်ထပ်ဖြည့်ရမယ့်ကုန်ကျန်းကိုဒီကုန်ကျန်းမူရင်းကုန်ကျန်းကြီးတစ်ခုမှာလိုအပ်တဲ့နောက်ထပ်ထပ်ဖြည့်ရမယ့်ကုန်ကျန်းတွေရဲ့ percentage ကိုတွက်ချင်ဖြစ်ပါတယ်ပေါ့နော်ဘယ်လိုတွက်လဲဆိုရင် percentage ဆိုတာတရားရဟိုင်နှုန်းဖြစ်တယ်သူလိုအပ်တဲ့ပမာဏကိုဘယ်လောက်လိုအပ်လဲဆိုရင် 2% ပေးထားတယ်ဆိုရင် 2% ဆိုရင်0ရဲ့တိတ်ပင်က2% ဆိုတဲ့တိတ်ပဲတရားထဲမှာရှိနှစ်ပုံပေါ့နော်တရားထဲကနှစ်ပုံဘယ်လိုတွက်တာလဲဆိုရင်နှစ်အစားတရားဖြစ်ရင် 2% ထွက်လာတယ်ပေါ့နော်အဲ့ဒါကိုဘယ်လိုလေးနဲ့ရှင်းပြမလဲဆိုလေးတိုင်းအချိန်မှာ slide switch တော့ slide switch တာ QD က100個9g ありますで slide လောက်ထားတဲ့ QD က150 gram ရှိရယ် QD の重さの 2% の使用を加えますで QD ရဲ့အလေးချိန်ပမာဏကိုမူတည်ပြီးတော့မှ200ခိုင်နှုန်းသောစာအုပ်ထည့်ပေးပါမယ်။အဲကြောင့် QD က100ခိုင်နှုန်းရှိ100 gram ရှိ200ခိုင်နှုန်းထည့်မယ်ဆိုရင် 2% ကိုပြောက်2 gram ဖြစ်မှာပေါ့နော်။ဒီကရိုးရိုးတန်းတန်းစဉ်းစားရင်200 gram ဆို4 gram ဖြစ်မယ်။ဒါအခုကသူပေးထား150 gram ဆိုရင်ဘယ်လောက်လဲဆိုရင်50 gram 50 gram ဆိုရင်1 gram ပဲရှိမှာလေ3 gram ဖြစ်မယ်ဒါကမတွက်ချက်ပဲနဲ့ဒီကရိုးရိုးခေါင်းနဲ့စဉ်းစားတဲ့နည်းပေါ့နော်တွက်ချက်တဲ့ဟာကိုအချင်းတယ်ဟီစီယိုနာရှီယိုနိုအမောဆာဝနန်ဂရမ်ဒက်စကာဆိုသူရဲ့တွက်ချက်နည်းဒီရပါသူလိုအပ်တဲ့နေရာရာခိုင်နှုန်းကိုဘယ်လိုပြောင်းပေးရမှာလဲဆိုနှစ်အစား100နဲ့ပြောင်းပေးရမယ်အဲဆိုရင်သူက gram ဟုတ်တော့ပေါ့နော်နှစ်အစား100ဆိုတော့ဘယ်လိုပြောပြမလဲနှစ်အစားတရားဖြစ်တဲ့အတွက်ကြောင့်မလို့ 0.02 ရမယ်ပေါ့နော်အဲ 0.02 ကိုမှ150နဲ့ထပ်မြောက်ရင်3 gram ရပါတယ်ပေါ့နော်အားကြောင့်မလို့ဒီပုံစံဖြစ်ပါတယ်3 gram ဆိုရတယ်ဆိုတဲ့တိတ်ပဲဖြစ်ပါတယ်နောက်တစ်ပုဒ်က၄တိုင်းနီပေါ့နော်နီချူ gram မနောရှိယောမီစုရှိယောတဲ့25 gram ရှိရစားဟိုတဲ့မီစုနီထောခါရှိတာရှိယောမီစုကားတဲ့500個がありますで、その塩水の濃度は何%ですか25 gram ရှိတဲ့ဟာစားကိုသူကရေဖြော်လိုက်တာက900 gram ရှိတယ်အဲ့ဒီ塩水ရဲ့濃度အဖြစ်ကဘယ်နှ% ရှိလဲသူကရေတဲ့အနေနဲ့900 gram ပြထားတယ်ဒါပေမဲ့သူက percent နဲ့လိုချင်တယ်သူရေတက်ထဲမှာပါတဲ့အပြည့်နှုန်းကိုလိုချင်တဲ့အတွက်ကြောင့်မလို့25ရာခိုင်နှုန်းအစား25ရာခိုင်နှုန်းစားတဲ့စားရေနဲ့စားနဲ့ရောထားတဲ့900 gram ကိုစားပြရမယ်ပေါ့နော်အဲဆိုရင် 0.05 ထွက်တယ်ဒီပုတ်စာမြင်တာနဲ့ဒီတိုင်းတက်တယ်ပဲစဉ်းစားပါ percent နဲ့လိုချင်အနည်းကိုရှေ့မှာထားအများကိုနောက်မှာထားပြီးတော့မှကြားထဲမှာအစားထည့်ပြီးတော့မှစားပြလိုက်ရင် percent နဲ့ထွက်0.05 ထွက်တယ်ပေါ့နော်အဲ့ဒီ 0.05 ကို percent နဲ့ပြန်ထွက်ချင်တယ်ဆိုရင်တသမကို percent နဲ့လို့ချင်းအမြောက်100ပေါ့နော်ဒါကတော့ကြာပါမယ်ဒီပုံစာလာတယ်ဆိုရင် percent နဲ့ပြောင်းချင်တဲ့အတွက်ကြောင့်အရေးဆုံး gram ကိုအရေးဆုံးအဖြစ်ရဲ့နောတော့ဟာအရေးဆုံးသိချင်တဲ့အတွက်ကြောင့်ရိုးရိုးစားတတ်ရဲ့ဟာနဲ့အရှိအရင်ဆုံးအသေးကိုထားနောက်မှအကြီးကနန်းကြီးကိုထားပြီးတော့မှစားပြီးတော့မှ percent နဲ့ပြောင်းချင်တရားနဲ့များရင်ကို percent တော့ထွက်လာတယ်ဆိုရင်ပေါ့နော်ကိုရီးယားနိဗ္ဗာန်ဂျူလျောရ長さの平均値の求める計算နဲ့平均値ဆိုတာပြင်းပြကနန်းကိုပြောရပါဘောနော်ပြင်းပြကနန်းဆိုတာကနှစ်ခုအထက်ရှိတဲ့ဟာပမာဏလည်းရှိတယ်အရှည်လျားလည်းရှိတယ်တစ်ခုနဲ့တစ်ခုက size လည်းမတူဘူးအလေးချိန်လည်းမတူတဲ့ဟာတွေကိုပေါင်းပြီးတော့မှဒီမှာဟဲကင်းချီလိုချင်တာပေါ့နော်ပြင်းပြကနန်းကိုလိုချင်တယ်ပြင်းပြကနန်းကိုလိုချင်တယ်ဆိုရင်ဘာလို့လဲဆိုရင်ဥပမာရှင်းပြထားတဲ့ခါလာကင်း5ခုရှိရဲ့ကိုの重さを測りましたそれぞれの重さは 45g、40g、60g、50g、30g でした。唐揚げ1個あたりの平均の重さ
wa nan gram မှုတဲ့စကားဆိုရင်ပမာလို့ရိုးရိုးလေးစဉ်းစားလိုက်ရင်တည်ရနော်ဒီရှိသမျှ gram တွေအကုန်ပေးထားတဲ့ဟာကိုအကုန်ပေါင်းဒီမဲ့အကုန်ပေါင်းလိုက်တယ်ပေါင်းပြီးတော့130 gram ရတယ်ပါရပြီးတော့မှသူပေးထားတာ9ခုဆို9နဲ့ပြန်စားရင်တစ်ခုရဲ့ပြည့်မြ gram အလေးချိန်က46 gram ထွက်လာတယ်ဆိုတာလေးပါဒါရှင်းရှင်းလေးပါဘာဖြစ်လို့အဲ့လိုဖြစ်တာလဲဆိုရင်အပြင်မှာချက်သားရောင်းနေအိုပန်းတော့ရောင်းနေဆိုရင်ချက်သား9ခုချက်သားကြော်9ခုထည့်တယ်ဆိုရင်ဒီချက်သားကြော်9ခုရဲ့ gram က130 gram ရှိပါတယ်ပေါ့နော်ဟဲခင်းပြင်းပြချိန်ကတစ်ခု46 gram ရှိပါတယ်ဆိုမဖြစ်မနေရေးပြီးတော့ထည့်ပေးရဖြစ်တဲ့ကြောင့်မလို့အဲ့ဒီနီးကိုသူကဒီနီးကိုလောက်ရခြင်းဖြစ်တယ်ပေါ့နော်ဘာမဟုတ်ဘူးအတိအကျကနန်းတစ်ခုချင်းစီအတိအကျ45 gram လို့ခြင်းနဲ့ပါညာဆိုရင်မလွယ်ဘူးပေါ့နော်ဘိုးပေါင်းထောင်ချီလောက်ရတဲ့ကြောင့်တဘိုးမှာ230 gram ရှိရင်ကိုရပြီပြင်းပြလေးချိန်ကအခုပေါင်းထောင်တောင်းကြီးကိုနေတိုင်းတန်းစီးပြီးချိန်ရမယ်ဆိုရင်အဆင်မပြေနိုင်ဘူးဖြစ်တဲ့အတွက်ကြောင့်မလို့ဒီတွက်ချက်နေနဲ့ရေးပြီးတော့မှလာဘဲရုပ်လောက်တာပို့ပြီးအဆင်ပြေမယ်လို့ထင်ပါတယ်နောက်တစ်ခုကစမ်းပါဘူတော်မာရီနိုမိုတိုမေရိုခေဆန်ဘူတော်မာရီဆိုတာဘာပြောချင်တာလဲဆိုဒါလည်း personal လို့ချင်တာ personal လို့ချင်တဲ့ဟာဘယ်လိုမျိုး personal လို့ချင်တာလဲဆိုရင် shita shoriyo shita toki ya choriyo shita toki 検査量や食品の元の量に対して適た量がどれくらいを示す値のことですってအဲ့ဒီအဓိပ္ပာယ်ကိုပြောမယ်ဆိုရင်ဘူတော်မာရီဆိုတဲ့အဓိပ္ပာယ်အမှပုံလေးကြည့်ကြည့်ပါဒိုင်ကွန်လေးပေးထားတယ်ဒိုင်ကွန်400 gram ပေးထားတယ်အခွန်မချွတ်ရသေးအမိဖြတ်မယ်အခွန်ချွတ်မယ်အဲ့ဆိုသူကျန်တဲ့ကဘယ်လောက်ကျန်မလဲ300 gram ရှိတယ်ဒါပေမဲ့သူလိုချင်တဲ့ဟာ gram ကိုလိုချင်တာမဟုတ်ဘူးဘူတော်မာရီဆိုတဲ့ percentage ကိုလိုချင်တယ် percentage ဘယ်လိုပြောင်းမလဲဆိုတဲ့တွက်ချက်မျိုးစဉ်းစားမယ်ပေါ့နော်မိခိုမှာ一本400 gram の大根の皮を剥き大根は300 gram になりましたぶどまりはいくらですかです考え方をのအဲ့မှာ計算式နဲ့ဟာဝယ်ကြည့်ကြည့်အောင် percentage လို့ရှင်းနေဆိုရင်အပေါ်ကဝါရီယား percentage နဲ့တူတူပါအနည်းကိုရှေ့မှာထားအများကိုနောက်မှာထားပြီးစားပေးမယ်စားပေးပြီးထွက်လာတဲ့အချိန်မှာ grand point ထွက်လာနိုင်မယ် 0.75 ဆိုတဲ့ဟာလေးထွက်လာနိုင်မယ် point ထွက်လာတဲ့ဟာကို percentage ပြောင်းချင်ဘာလို့မှလဲဆိုအမြောက်တင်ရဒါကတော့ဒီတိုင်းကိုတမယူချဖြစ်နေတဲ့အတွက်ကြောင့်ဒါကိုမဖြစ်မနေချက်ပေးပါရှေ့မှာအနည်းကိုရှေ့မှာထားအများကိုနောက်မှာထားပြီးစားပြီးရလာတဲ့ကဏ္ဍကို100နဲ့မြောက်တယ်ဆိုတဲ့ဟာကိုဒါလေးကိုတော့မဖြစ်မနေအုံနောက်ထဲမှာမေမိုထဲမှာမှတ်ပြီးဖို့အကြံပြုပါတယ်နောက်ဆုံးယုံပန်大量調理設備機械を一定の時間で生産できる数量を求める計算ဒီယုံပန်ကြတော့ဗာလဲဆိုရင်調理設備လို့ဟိုအသုံးပြုရတဲ့ဆက်ပေါ်တို့ဆက်တေးတို့အသုံးပြုရတဲ့အကြီးတွေပေါ့နော်စက်ရုံတွေမှာသုံးရတဲ့ဟာကိုဘယ်လိုလုပ်ရမလဲအဲ့ဆက်တွေကိုသုံးပြီးတော့အချိန်နဲ့သတ်မှတ်မယ်အဲ့ဒီအချိန်နဲ့သတ်မှတ်ပြီးတော့ကုန်ထွက်လာမယ်ကုန်ထုတ်လုံးဝဘလောက်ရှိတယ်လဲဆိုတဲ့ဟာကိုဘလောက်လိုအပ်တယ်ဟာတွက်ချက်တဲ့နည်းပေါ့နော်2つの数量があり片方の数量が増えたり減ったりするともう片方の数量も同じように増えたり減ったりする時の計算のやり方を説明します。နှစ်ခုကနန်းစုလျောရှိရယ်နှမျိုးတော့ကနန်းရှိရယ်အဲ့ဒါတစ်ဖက်ကအရေးအတွက်ကတိုးသွားတယ်နည်းသွားတယ်ဆိုရင်ကျန်တဲ့တစ်ဖက်ကလည်းတိုးသွားတယ်နည်းသွားတယ်ဆိုတဲ့ပုံသဏ္ဍာန်ထွက်လာမယ်ပေါ့နော်အဲ့ဒါဘလို့ဖြစ်မလဲဆိုတာကိုတည်တည်ချာချာရှင်းပြပေးပါမယ်သူကနံပါတ်5တိရှိရပဲလေတိုင်းဥပမာこのおにぎり成形機では20分間に500個のおにぎりを生産できますပေါ့နော်ဒါおにぎり成形機ကလူတိုင်းသိပါရဲ့နော်おにぎりထုတ်တဲ့ဆက်ကနေပြီးတော့မှမိနစ်20အတွင်းမှာ900အခု900ထုတ်တယ်おにぎりအခု900ထုတ်တယ်1時間まあこの機械を動かすと何個のおにぎりを生産できますかတဲ့တနာရီဆိုရင်နဲ့ဒီဆက်ကဘယ်လောက်ထွက်မှာလဲမိနစ်20ဆိုအခု900တနာရီမှာမိနစ်60ရှိရတဲ့အတွက်60ကို20နဲ့ဆိုင်3ဖြစ်တယ်မလားစားလိုက်3ထွက်လာတယ်3ကို900နဲ့မြောက်ရင်1500ဖြစ်တယ်ဒါရိုးရိုးတန်းနော်ဟိုတင်ချတွက်နိုင်တယ်လို့ဆိုဘမဆိုအုံနောက်တွေကထွက်နိုင်တယ်အဲ့လိုတွက်ရတာပါဒီမှာနော်သူရဲ့ case sense ဒါတော့အခုကိုကမကြည့်ရသေးဘူးတည်ရနော်သူပေးထားတာမိနစ်20မှာ900အဲ့လိုနည်းနဲ့မတွက်ချင်ဘူးကိုကခက်ခဲတယ်ဆိုရင်တနားမှာမိနစ်60ရှိရယ်
20ဟို20ဆိုရင်ပေါင်းလိုက်23ခါပေါင်းရင်6ခါမလားအဲ့ဆိုအဲ့3ခါပေါင်းနဲ့3ယူ3ပုံယူပြီးတော့900နဲ့မြောက်လဲရတယ်အမျိုးမျိုးကနန်းဆိုအမျိုးမျိုးတွက်လို့ရတယ်တင်းချတွက်တဲ့တူပါပေါ့နော်ဒါကြောင့်မလို့မိနစ်20ရှိတယ်တနားရီဆိုရင်မိနစ်60ရှိတယ်60ကို20နဲ့စာရင်3ထွက်တယ်3ကို900နဲ့မြောက်ရင်1500ဖြစ်တယ်ဆိုတဲ့ဟာလွယ်လွယ်ကူကူ1500ထွက်တဲ့ဟာကိုထွက်လာပါတယ်ပေါ့နော်နံပါတ်5ကိုဆက်ကြည့်အောင်5ခုတောင်ရှိရပဲနံပါတ်5စာယောနီခခတာဘတ်ချီဆိုတာခိုင်းစုကိုပြောတာပေါ့နော်ဒီမှာတော့လွယ်လွယ်ကူကူဘတ်ချီလို့ပြောတယ်ခိုင်းစုဆိုတာအရေးအတွက်ဘတ်ချီဆိုတာအရေးအတွက်ကိုပြောတာပါအရေးအတွက်ကိုပြောတဲ့ဟာဒါဂျိုကျူမှုခဲပေါ့နော်ဂျိုကျူမှုခဲဖြစ်ပေမဲ့လိုအပ်မဲ့ထင်လို့တခုသေးကီနိုချမ်းမှလည်းလိုအပ်တယ်ဖြစ်လို့တခါလေးရှင်းပြပေးလိုက်မယ်ပေါ့နော်ဒီပုတ်စာကတခုသေးကီနိုဒီပဲပုတ်စာပဲလားတခုသေးကီနိုအချီကိုနီကိုအကုန်လုံးပါတယ်ပေါ့နော်ဒါကိုအခြေခံအကုန်တည်သွားခဲ့တယ်ဆိုဘတ်ချီ다이코쇼 산쇼 또유 단 이오 스카우 케산 노 야리 카타오 시스마 시마세 다이코쇼မှာတော့ရေးထားပါတော့အဲ့မှာလည်းပါတယ်တဲ့ခဏနေပြပေးမယ်ပေါ့နော်ပြန်ပြီးတော့ 다이코 쇼ရဲ့ဟာပြန်ပြပေးမယ်ပေါ့နော်この5本ではワンパチ1回ワンパチဆိုရင်တစ်ခါခိုင်းစုဆိုခိုင်းဆိုအရေးအတွက်ကိုအချိန်ရေးအတွက်ကိုပြောရအောင်ဝမ်パチဆိုတစ်ချိန်ပေါ့နော်1回で200個のハンバーグを焼くことができます。တစ်ချိန်ဒီオーブンဆက်ကတစ်ချိန်နဲ့ဆိုရင်အခုနေရာဖြစ်တဲ့ဟမ်ဘာဂ်ကိုกินလို့ရတယ်။1500個のハンバーグを焼くことは何回必要ですか1500ဟမ်ဘာဂ်ကိုလိုချင်တယ်ဆိုရင်သူကဘယ်နှစ်ချိန်လိုအပ်လဲဘယ်နှစ်ချိန်ခွဲပြီးกินရမလဲဒီဆက်ကတစ်ချိန်ကိုဆိုရင်တစ်ချိန်လောက်တယ်1ပတ်ချီတစ်ချိန်ဆိုရင်အခုနေရာပဲထွက်မှာသူက1500ထွက်ချင်တယ်ဆိုအဲ့ဆို1500အစား200လုံးလိုက်တယ်ဆိုရိုးရိုးတန်းတန်းစားလိုက်ဆိုနံပါတ်ချီထွက်လာလိမ့်မလဲဆိုရင်အဲ့ဒါကိုစားကြည့်ကြပါဘောနော်အဲ့လိုပဲရိုးရိုးတန်းတန်းပဲစားမှာကိုပြောတာပါအဲ့ဆိုရင်ခေဆန်စကီယာဒီမှာ1500ကိုလိုချင်တဲ့အတွက်ကြောင့်တစ်ချိန်လုံးလို့ရရင်200ပဲလုံးလို့ရတဲ့အတွက်ကြောင့်အဲ့200နဲ့စားပြီး755ပတ်ချီထွက်လာလိမ့်မယ်ခုနှစ်နှစ်တမ5ခွဲထွက်ဒါပေမဲ့အိုဝန်က9ချိန်ခွဲဆိုပြီးတော့မှกินပေးလို့မရဘူးတစ်ချိန်ကို200တစ်ချိန်ကို200တစ်ချိန်ကို200 9ချိန်ကျော်သွားရင်နောက်ဆုံးကျန်တဲ့100လေးကိုလေဟဲ့ငါတစ်ဝက်လောက်ပဲกินမယ်ဆိုရင်အဲ့တစ်ဝက်ကြီးဆက်ကြီးကလမ်းစောက်ခုရှိကိမှာသုံးပြီးအဲ့ဟမ်ဘာဂ်ကတစ်ဝက်ကြီးမှာတစ်တလန်းတစ်ပြီးတော့မှအပြည့်လည်းမထွက်ဟိုဘက်ရှေ့ပဲလည်းမရနောက်ဘက်လည်းမရပဲတန်းတိုင်းအလဲမှာဖြစ်ရင်တစ်ဝက်လိုယူလို့မရတဲ့အတွက်ကြောင့်မလို့နောက်ဆုံးချန်တဲ့တရားကိုလည်းအပြည့်အဝတစ်ချိန်กินပေးရပါတယ်1ပတ်ချီစာกินပေးရတဲ့အတွက်ကြောင့်မလို့အဲ့ 0.5 နဲ့ထွက်တဲ့ဟာဆိုရင်အများတော့အပြင်အဲ့လိုကိုအများဘက်ကိုယူပေးလိုက်တယ်ပေါ့နော်ဟာချီပါချီ8ချိန်တိတိกินပါရမယ်ရှေ့ဆုံး1400 9ချိန်နောက်ဆုံး100တစ်ချိန်ဆိုတဲ့ဟာမျိုးဖြစ်သွားတာပေါ့နော်အဲ့တော့ကိုယ့်အကိုနည်းနည်းအုံနောက်နဲ့စဉ်းစားပြီးတော့กินပေးရမှာဖြစ်ပါတယ်ဒီဒိုင်ကိုရှိုရဲ့စမ်းဟာကိုခဏလေးပြန်ရှာပြပေးမှာပေါ့နော်။ဘာချီဆိုရအောင်ဒိုင်ကိုရှိုပြောရင်းနဲ့ဒိုင်ကိုရှိုပါတခါလေးရှင်းပြပေးပါမယ်။စောဆိုင်ဆေးစောခေါ်ကြုံမှာဆိုရင်စက်ရုံတွေမှာဆိုရင်ဆက်စုပြီးလို့အသုံးပြုရတဲ့ကရိယာတွေခိကိုင်တွေဆက်တွေခိကူတွေကရိယာတွေပေါ့နော်ဆက်စုပြီးဆိုတာလောက်ဆောင်ရတဲ့အရာတွေမျိုးမျိုးရှိရဲ့အားလိုက်မှာဒိုင်လျောချိုးဒီဆက်စုပြီးခိကိုင်ဆိုတာဟိုဆက်တစ်ခုသုံးရင်အများကြီးထွက်လာတဲ့ဟာတွေကိုပြောတာဖြစ်ပါတယ်အဲ့ဒါဘာတွေလဲဆိုရင်အရင်ရှိမှစာကြည့်ပြီးပြီပေါ့နော်လန်ဆောကူစကီနဲ့ခိုတဲစကီစတိုင်းထွက်တဲ့စနစ်နဲ့လောက်ထားတဲ့ဆက်နဲ့တရားအထိုင်ဆက်နဲ့ပေါ့နော်တခြားနေရာမှာကြည့်ပြီးပြီလို့ထင်တယ်ခိုတဲဒါလန်ဆောကူစကီကဘာလဲခိုတဲစကီကဘာလဲဆိုတော့ဂျပန်လိုရေးပြီးရှင်းပြထားတဲ့အတွက်ကြောင့်လို့အခြေခံအနေနဲ့မလို့အပ်ပေမဲ့တခုတည်းခီနော်နီခေါ်လာမှာဆိုဒါတွေကအသေးစိတ်မနားလည်မရတဲ့အတွက်ကြောင့်လို့ပေါ့နော်အဲ့ဒါတွေကိုအသေးစိတ်ပြန်ဖတ်ဖို့လိုအပ်ပါတယ်ဒါနီးပါကဘာချီရှိုးလီပေါ့နော်ဘာချီရှိုးလီဆိုတာဆမ်မွန်ကျူနဲ့ဂျောကျူမှာရှယ်တဲ့ကြောင့်တခုတည်းခီနော်အချီကိုနဲ့နီခေါ်လည်းမလည်းပြန်ပါနိုင်တယ်ပေါ့နော်一回ごとに調理加工する一連の作業のまとまりをバチと言いますでတစ်ချိန်နဲ့調理လုပ်လို့လည်းရတယ်で
အကုန်လုံးစကြော်လဲအကုန်လုံးပြီးစီးတယ်ဆိုရင်အဲ့ဒါကိုဘာချီလို့ခေါ်တယ်ဆိုတဲ့အိဗယ်အဲ့ဒါလေးဆိုရင်ဒီမှာအသေးစိတ်ရှင်းပြထားတာပေါ့နော်ဒီမှာ open တစ်ခါတည်းမှာတစ်ချိန်တည်းမှာသူကဆက်တစ်ခါလေးထည့်ရင်ဘယ်နှလုံးထည့်တစ်ခါလေးกินတယ်ဤတဲ့တို့ရာကိုတို့ဒီသားဆိုပထမတစ်ခုမှာအခု20ထည့်တယ်ဆိုရင်အဲ့နှစ်ခုဆက်ထည့်အောင်အဲ့တစ်ချိန်1 part လို့ခေါ်တယ်ပေါ့နော်အဲ့ဒါကို繰り返して同じ作業をすることをバッチすると言いますထပ်ခါတရားကိုထည့်လိုက်သုံးလိုက်ထည့်လိုက်กินလိုက်ထုတ်လိုက်ဆိုတဲ့ဟာကိုအချိန်ချိန်လုပ်တဲ့ဟာမျိုးကိုဘတ်ချီရှော်လီလို့ခေါ်ပါတယ်ပေါ့နော်ဘတ်ချီဆိုခိုင်းဆိုအရေးအတွက်ဖြစ်ပါတယ်ဒီမှာချော်ဒီခီကူတွေလည်းနောက်အရင်အရှိပိုင်းမှာဗီဒီယိုတွေမှာတင်ထားပါရပေါ့နော်ဒါကနောက်ထပ်ဂျိုကျူအနေနဲ့ချော်ဒီခီကူမှာပလတ်စတစ်ကူရခင်းစောကူတွေပါတယ်ဆိုတဲ့ဟာတွေရှင်းပြထားပါပေါ့နော်အဲ့ဒါတခုတည်းခင်းတော့အချီခေါ်မှာပဲပါနိုင်တယ်လို့ထင်တယ်ပေါ့နော်ဒီကတော့စကုတေခီကူအနေနဲ့တိုင်းတာတဲ့ခီကူတွေကိုပြောပြမယ်ထိုင်မှာရှိမယ် kitchen ထိုင်မှာပေါ့နော်ရှိမယ်ခဲလျောကပ်ပူရှိတယ်ဒါတွေကကြည့်ပြီးပြီနော်ခဲလျောကပ်ပူမှာ plastic နဲ့ရှိရယ် steel နဲ့ရှိရယ်ရေတို့ရှိသမျှအကုန်လုံးတိုင်းရေမှန်သမျှတိုင်းတယ်ခဲလျော spoon ဆိုတာဒီမှာနော် spoon က size မျိုးစုံရှိရယ်တဲ့ခေါ်စားကြီးနဲ့အိုစားကြီးဆိုပြီးတော့အမျိုးမျိုးခေါ်တယ်ပေါ့နော်တိုင်းနာတဲ့နေတွေဗီဒီယိုထဲမှာပြထားရပေါ့နော်ကိုယ့်အကိုအသေးစိတ်ကြည့်စင်းနေဆိုအဲ့ဒါတွေကုန်လေးလာပါလိုအပ်ပါတယ်ဟာကာရီအမျိုးမျိုးရှိရယ်။ဝါဆာရာဟာကာရီဆိုတာပါ။ဒါအရင်တော့ရှိတဲ့ဟာတရားတန်းရှိဟာကာရီဆိုတာလက်စင်တဲ့ဟာပေါ့နော်။ချူရှင်ဝန်တိုကဲဆိုတာဟိုအစားတောက်တဲ့အလေကိုထိုးဆိုင်ပြီးတော့ဒီအစားတောက်ကအပူချိန်ဘယ်လောက်ရှိတယ်ဆိုတဲ့ဟာပေါ့နော်။ရှိရယ်表面温度計ဆိုတာအပေါ်ယံဟာပဲဒါအသားစိမ့်နဲ့အပေါ်ယံဟာဒါဆန်ဆာနဲ့လုပ်တဲ့ဟာမျိုးပေါ့နော်နှစ်ဖူးပေါ်အပူချိန်တိုင်းတော့လိုမျိုးအပေါ်ယံဆန်ဆာနဲ့အဲ့မျိုးလေအပေါ်ယံမဲထိတွေ့တဲ့ဟာမျိုးပေါ့နော်အထဲထဲစိုက်စရာမလိုအဲ့ဒါကို表面温度計လို့ခေါ်တယ်နောက်တစ်ခုက AV checker ပေါ့နော် AV checker ဆဲမှုပြုနဲ့ကြော်ပြမှာပဲရှိရဲအဘူရောနှုတ်ဆန်းက acid body ကိုပြောတာပါ acid body ရဲ့အတူကဖြစ်တဲ့ကြောင့် AV checker ပေါ့နော်ဒါကဒီခုပုံတန်လေးပါအယောင်လေးကတော့အလိုအစိမ်းအောင်နဲ့အဝါရောင်ကြားထဲမှာရှိရပေါ့နော် C ရဲ့ပမာဏကိုတိုင်းတာဖြစ်တယ် C ရဲ့အချင်တက်က2.5 ကိုကျော်သွားတယ်ဆိုရင်သုံးလို့မရတဲ့အတွက်ကြောင့်မလို့အားကြောင့်မို့2.5ကျော်သွားတဲ့ C ပမာဏကိုရောက်သွားတယ်ဆိုရင်လဲပြရမယ်ပေါ့နော်ဒါဆိုအရင်ဝါထိန်သွားတယ်ဆိုရင်ဘယ်ရောင်ကိုပြောရလဲတော့မသိဘူးပေါ့နော်အဲ့ပေါ်မှာကနန်းရောင်နဲ့တူနံပါတ်တွေပါရေးထားတဲ့အကြောင်း2.5ရောက်သွားရင်သုံးလို့မရပါဘူးကျမကြီးထိခိုက်စေပါတယ် GIN Sosan Skin ရှိပေါ့နော်ဟို GIN Sosan ခရိုးလို့ရှိလို့လည်းခေါ်တယ်အ GIN Sosan ရှိဆိုတာအတိတ်ပဲကစကင်းအခီကိုပြောတာပို့ဟိုရက်ပြန်ရည်နဲ့နည်းနည်းတူရပေါ့နော်စားနဲ့ဟိုစားတက်ကိုအခြေခံထုတ်တဲ့ဟာဟိုမှာလက်ကိုတော့ဟာလက်ကိုပိုးတက်တာတော့ပိုးတက်စေးခေါ်တယ်ပေါ့နော်သူများတော့လည်းကိုခေါ်တော့အရက်ပြန်လို့ပဲခေါ်လိုက်ကြတာများပေါ့နော်ဒါပေမဲ့ဒါကကြောက်စိတ်ုံထဲမှာတုံးတဲ့ GIN Sosan ပေါ့နော်စားတက်ကိုအသုံးပြုတဲ့အခြေခံတဲ့ဟာကိုပြောတာပါနောက်တစ်ခုကထောတော့ခဲဆိုတာနောက်တစ်မျိုးကဘယ်လိုခေါ်လဲဆိုရင် brikusuke လို့ခေါ်တယ် brikusuke ဆိုတာထောတော့တကြားတက်ကိုတိုင်းတာတကြားတက်တိုင်းတယ်ဆိုတာအချိုတက်ကိုတိုင်းတာပြောတယ်အချိုတက်ကိုဘယ်လိုတိုင်းမှာလဲဆိုရင်နှစ်မျိုးရှိရယ်ဒီအဖြူထဲမှာဆိုရင် steel တဲ့အဝိုင်းအလေးအဝိုင်းနဲ့ကိုအဆက်ကလေး show you ဆိုရင် show you ကိုထည့်ချင်တဲ့အရေးပေါ့နော်တကြားကြီးဆိုတကြားကြီး show you ဆိုအချိုသူ့ရဲ့ပမာဏမရှိအချိုတိုင်းရင်သူက digital စနစ်ကအဖြူနဲ့ဟိုဘက်ကဟာကြတော့အဲ့ဒီအဖြူဟိုဘက်ကဟာကြတော့တော့ဗာလဲကြည့်ရလဲဆိုမျက်လုံးနဲ့ကြည့်ရတာဒီတိုင်းတာနေရဒီဟာပေါ့နော်အဲ့တိုင်းတာနေကိုဗီဒီယိုထဲမှာပြန်ပြီးတော့ကြည့်ပေးပါပေါ့နော်ပို့တိချနိုင်မယ်ဒီကတော့ pH စကုတေခီပေါ့နော် pH ရေးတဲ့ပမာဏ paper စကုတေခီနဲ့ပြောပါတယ်စီဆိုအီယွန်နော်တော့ရှိမဲဆူချီ pH ကိုခေါ်ပါတယ်ရေးတဲ့ပမာဏဘယ်လောက်ရှိလဲဆိုတဲ့ဟာကိုတိုင်းတာခြင်းဖြစ်ပါတယ် pH က7မှာဆိုရင်ချူဆဲမှာရှိရချူဆဲမှာဂျွန်းဆွီရိုးရည်နဲ့နွားနို့ယူနူပဲရှိရအဲ့ဒီဘက်ကိုတဖြည်းဖြည်းအောက်ကိုကျသွားတယ်ဆိုရင်လောကူတို့အဲ့လိုဆိုရင်ဆန်းဆဲထဲမှာအချင်းတက်နေနေဖြစ်သွားတာပေါ့နော်အောက်ကိုရောက်သွားတယ် pH level ကျတယ်ဆိုဆန်းဆဲဖြစ်သွားတယ်ဆန်းဆဲဆိုချင်းတက်များတယ်လေမွန်ငါးနေစားလေမွန်ကအချင်းဆုံးပဲပေါ့နော်ဝိုင်းတို့စပုတ်ဆူအင်းလျော
ရှုကုစုဆိုတာအိုစုကိုပြောတာเนาะလင်းကိုတို့တန်ပန်တီတို့ဘီတို့လည်းအချင်းတက်တက်မှာပါတယ်ယောနဲ့ကိုကြားမှာပါတယ်နီခုတို့ကိုဟီလည်းအချင်းတက်တက်မှာပါတယ်စကနာယာဆိုင်ပေါ့เนาะချူးဆေးရဲ့ဒီဘက်များသွားတယ်အပြာပဲဆိုရင်အာဒူကာရီဆဲပေါ့เนาะအာဒူကာရီဆဲများတယ်အဲကာရီပေါ့เนาะအဲကာရီများတယ်ဆိုတာကဘာလဲဆိုဂျူးစောတန်ရှင်းလို့ရင်ဂျူးစောသုံးတာများပေါ့เนาะအဲကာရီတက်ပါတယ်ဟာနဲ့အာဒူကာရီအီယွန်ဆွေးဆိုအာဒူကာရီအီယွန်ဆွေးဆိုရင်ရေတက်ကနည်းနည်းတန်တက်များတဲ့အတွက်ကြောင့်မို့နည်းနည်းတောက်ရခတ်တဲ့ဟာမျိုးရေမျိုးလေရေးထားတယ်ကြောင့်ခန္ဓာကိုယ်အတွက်ကောင်းနေပိန်ချင်တဲ့လူကမျိုးတောက်ကြတာပေါ့เนาะဝါကမေဟီချီကီဆိုပင်းလေအောက်ထပ်မှာရှိတဲ့မှုတ်လိုမျိုးပေါ့နော်မောပုံတရာလေးစားလို့ရတယ်လေပြီးတော့ခွန်ရက်ကိုတို့ဘာလို့ဆိုအာကာရီစေးများပါတယ်တိုင်းတာတဲ့ဆက်ပါပေးပါစကူတဲ့ကီလိုခေါ်ပါတယ်နောက်ပြီးတော့ pH ကန်ရှိလို့ခေါ်တယ်ဒါအပေါ်ကဆက်ဖြစ်တယ်အောက်ကကျတော့ဆောက်ရက်ဖြစ်တယ်ပေါ့နော်ဒီလိုအယောင်လေးနဲ့လာတယ် pH 1 2 40ထိတိုင်းလို့ရပါပေါ့နော်ဤတော့အယောင်လေးလည်းပြောင်းသွားတယ်ပေါ့နော်ဒါလေးပါပဲ